ဒီမှာလေဒီမှာဘာကဟိုပင်လယ်နဲ့နီးလို့ပဲဖြစ်မလားတော့ဘယ်လိုလဲမသိဘူးကွယ်ဒီကမတရားတိုက်တယ်ဟိုပါတော့ကော်ဖီဆိုင်မှာကော်ဖီသွားဝယ်ပါတယ်အော်လေကဘယ်လိုတိုက်လဲပြရှင်းနေဆိုတော့ကြမှာပဲမရွေးတော့ဟောတိုက်တိုက်တိုက်လို့တိုက်အဲ့လိုတိုက်တယ်လေကဒီမှာတခြားဟာဟိုဖြစ်လို့မဟုတ်ဘဲနဲ့ဒီလေတိုက်တာအကြောင်းတော်တော်အေးတော်တိုက်တာတဝင်းဝင်းနဲ့တိုက်တဝင်းဝင်းနဲ့တိုက်တယ်လေကတဝင်းဝင်းနဲ့နေတိုက်တယ်စကားမတိုက်နေပါလေဆိုလို့ရှိရင် तू ကဟိုဟာလောက်ပေးတယ်ဟိုကအဲ့ထိုင်ကုန်လေးတွေမှာဆိုလို့ရှိရင်ဆောင်းတွင်းပေါ့နော်ဆောင်းတွင်းဆိုလို့ရှိရင် तू ကအပူတက်ပေးထားတာမျိုးရှိတယ်တချို့ဆိုလို့ရှိရင်မျိုးတဲတွေပါဆိုလို့ရှိရင်တော့ဖုံးအားသွင်းတာပါတော့ပါတယ်ပြီးတော့ဒီမှန်ကားတွေပါကွာအဲ့လိုမျိုးလေရန်တိုက်တဲ့ရှင် तू အဲ့လိုအခန်းလေးရှိတယ်ပေါ့နော်အဲ့ထဲဝင်ထိုင်ပြဆောင်းတွင်းနေပါဆိုလဲအေးရကွာဘာစကားက तू က7မိနစ်တခါမလာလို့ရှိရင် तू ကဒီနည်းနည်းဝေးတဲ့ဘက်တွေကြတော့ဟိုကကြမှာလာတာတနားရီတစ်ခါအဲ့လိုကြမှာလာတာနိုင်ဝက်တစ်ခါအဲ့လိုကြမှာလာတာဆိုတော့စောင့်ရတာအဆင်မပြေဘူးเนาะ bus car taxi လွတ်သွားလို့ရှင်စောင့်ရတာအဆင်မပြေဘူးနိုင်ဝက်တနားရီထိုင်စောင့်ရကွာအဲ့လိုမျိုးပေါ့เนาะဒီပေါ့เนาะဒီမြို့ထဲတွေဘာတွေကြောက်တော့7မိနစ်တစ်ခါလာတယ်15မိနစ်တစ်ခါလာတယ်သူကအဲ့လိုမျိုးလာတာရှိတဲ့အတွက်ကြောင့်မလို့အဆင်တော့ပြေရပေါ့ဗီဒီယိုရိုက်လို့ရှင်မနေတတ်ဘူးဖြစ်နေတာဗီဒီယိုရိုက်လဲရိုက်ရှင်တယ်ဒီကဘလော့လဲရိုက်ရှင်တယ်ရိုက်ရှင်ပေမဲ့ဗီဒီယိုရိုက်လို့ရှင်ရုပ်ကမနေတဲ့မထိုင်တဲ့ဖြစ်တာပေါ့ကင်မရာလှည့်ရတယ်အရင်မကျွမ်းသေးဘူးပြုတ်ကြွားလေတိုက်ပြီးတော့ပူလေးအာမွေးလိုက်လားတော့မတောက်နိုင်ဘူးကော်ဖီမဟုတ်ဘူးဟိုင်းဟောတင်သားပြန်ပြီလဲဦးမယ်ညကော်ဖီမဟုတ်လားဟုတ်ခက်ကြလည်းမသိဟိုလက်သိဆိုလည်းဟိုမှားပြီမှာတော့တရက်ကော်ဖီမဟုတ်လားကောက်ကြည့်လိုက်ချူချူလေးခရလေးခက်ကြစိတ်တောင်းတာပူပူကောင်းတော့မလားတော့မလို့စားကြပါဘူးခက်ကြတော့ခြိုက်